ဆနေနေ့ရှင်ပြိုင်ကစားတဲ့ထိုင်းနေ့2.0နဲ့ဆက်ရှိရပွဲစဉ်အဖြစ်ရေမိုးအောင်ရရအောင်အစီအစဉ်ဟာဂျီဘီကန်ချန်နဘူရီအစီအစဉ်နဲ့ရှင်ပြိုင်ကစားခဲ့ပါသည်ဝေကစားချိန်၄မိနစ်မှာပဲရေမိုးအောင်တို့အသင်ဦးဆောင်ကိုစတင်ရရှိခဲ့ပါသည် ဝေကစားချိန်မိနစ်30မှာရေမုံအောင်ရဲ့ပေးပို့မှုကနေအသေးခေါ်ရဲ့ကန်ချက်ဘိုးရရှိရဲ့အလွန်ဒီဆက်ခဲ့ပါသည်ဝေကစားချိန်36မိနစ်မှာလေရေမုံအောင်ရဲ့ပေးပို့မှုကနေအသေးခေါ်ရဲ့ကန်ချက်ဘိုးပေါင်းနဲ့အနည်းငယ်လေးရောသွားခဲ့ပါသည် ဝေကစားချိန်မိနစ်40မှာအသင်းဖော်ရဲ့ပေးပို့မှုကနေရေမိုးအောင်ရဲ့အသင်းအတွက်နောက်ထပ်ဦးဆောင်ကိုထပ်မံသွင်းယူလိုက်ပါသည်အဆိုပါအသင်းကဟာအသင်းဖော်လူကျွန်းခြင်းမရှိပေမဲ့စီကျက်တိုင်ကလူကျွန်းပေါ်အဖြစ်တက်မှန်ခဲ့ရကြောင်းရေမိုးအောင်အသင်းကိုတကုတ်နှစ်နာသွားခဲ့ရပါသည် ဝေကစားချိန်46မိနစ်မှာလေရေမိုးအောင်ရဲ့ဖြတ်တင်ပေးပုံမှုကိုအသင်းဖော်ရဲ့ပိတ်ခွင့်ချက်အနည်းငယ်လေးလွှဲသွားခဲ့ပါသည်ဝေကစားချိန်66မိနစ်မှာတော့ရေမိုးအောင်ရဲ့ရာယောင်အသင်းဒုတိယဦးဆောင်ကိုထပ်မံရရှိခဲ့ပါသည် ပွဲအပြီးမှာတော့ရာယောင်အစီအသင်းဟာပြိုင်ဘက်အသင်းကို2ဂိုးကိုမရှိဖြစ်အနိုင်ရရှိသွားခဲ့ပြီးအမှတ်ပေးစရာရဲ့အဆင့်9နေရာအထိရောက်ရှိလာခဲ့ပြီဖြစ်ပါသည်ကြီးစုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါသည်